အားလုံးပဲမင်္ဂလာပါရှင် Beauty and Health Corner မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာလေးကကိုယ်ဝန်ဆောင်ချိန်မှာခဏခဏငိုမိနေသလားနဲ့ကိုယ်ဝန်ဆောင်ခြင်းသွေးပေါင်ချခြင်းဆိုတဲ့အကြောင်းနေပဲဖြစ်ပါတယ်တင်ကရေမောနေရင်ကနေရုတ်တရက်ကြီးအချောင်းရင်တိတိကျကျမရှိပဲမျက်ရည်ဝဲလာတယ်အလွယ်တကူစိတ်ဆက်လာတယ်ခင်မွန်းဖြစ်သူကဘလို့လှုပ်ပေးပေးဘာတွေပဲပြုတ်ပြုတ်အရာမရောက်ဘူးစသဖြင့်ဘလို့တွေပဲခံစားနေရတယ်ဆိုပါစေတင်ဟာတယောက်တည်းမဟုတ်ပါဘူးနော်ကိုဝင်ဆောင်ခြင်းကာလမှာဘာလို့ငိုတာလဲဆိုတာဒီဗီဒီယိုလေးမှာအသေးစိတ်ပြောပြပေးသွားပါမယ်နော်ဟော်မုန်းတွေပြောင်းလဲသွားခြင်းကတင့်ခံစားချက်တွေအပြောင်းလဲမြန်စေပါတယ်ဓမ္မတလာခြင်းမှာဟော်မုန်းတွေများတက်ပြီးကိုယ်ဝင်ဆောင်ချိန်မှာတော့ထိမ့်မနိုင်တိမ့်မရပါပဲကိုယ်ဝင်ဆောင်ချိန်မှာတင်ဟာအကြောင်းမရှိဘဲငိုကြွေးတတ်ပါတယ်ကြုံတွေ့နေရတဲ့အပြောင်းလဲတွေကြောင့်တင်ဟာစိတ်မထိန်းနိုင်တာတွေဖြစ်တတ်ပါတယ်ကိုယ်ဝင်ဆောင်ချိန်မှာထွက်တဲ့ဟော်မုန်းတွေကဘာကြောင့်ခဏခဏငိုကြွေးစေလဲဆိုတာကိုအဖြေရှာလိုက်ကြရအောင်နော်ကလေးရှိလာပြီဆိုရင်ကိုယ်ဝင်ဆောင်ခြင်းကိုကူညီပေးဖို့အတွက်estrogen နဲ့ progesterone လို့ခေါ်တဲ့ဟော်မုန်းတွေတွေးထဲမှာများလာတတ်ပါတယ်။အဲ့ဒီဟော်မုန်းတွေကတင်းစိတ်အခြေအနေကိုပါတက်ရောက်ပြီးတင်းကိုခဏခဏငိုခြင်းစိတ်ပေါက်တာတွေအလွယ်တကူစိတ်ဆက်တာတွေဖြစ်လာစေပါတယ်။ဒါပေမဲ့ဟော်မုန်းတွေကပဲအကြောင်းရင်းတော့မဟုတ်ပြန်ပါဘူး။ဘဝကြီးမှာကိစ္စတွေအများအပြားဖြစ်ပေါ်လာတာကြောင့်စိတ်ခံစားချက်တွေကခဏခဏပြောင်းလဲနေတာပါအမျိုးသမီးတော်တော်များများဟာကိုယ်ဝင်ဆောင်ကာလအတွင်းမှာထိမရနိုင်အောင်ပြီးတော့မှန်းလို့မရတော့အောင်ငိုကြွေးတတ်ကြပါတယ်အများစုကတော့ကိုယ်ဝင်ဆောင်ကာလပထမပိုင်းမှာအဓိကဖြစ်တတ်ပေမယ့်တကယ်တော့အချိန်မရွေးငိုနိုင်တာပါပါပဲအခုပြောနေပြီအခုချက်ချင်းပဲစိတ်ညစ်သွားတာမျိုးဖြစ်တတ်ပါတယ်တင်ပါလို့ရမယ်မသိပေမဲ့ဒါကပုံမှန်ဖြစ်ရတဲ့ခုပါမိမိတို့ရင်ကလေးလွယ်ထားရပြီဆိုတာနဲ့ကိုဝင်ဆောင်ကာလ၃ခုရဲ့တစ်ခုစီမှာခန္ဓာကိုယ်ပြောင်းလဲမှုတွေအမျိုးမျိုးဖြစ်လာနိုင်ပါတယ်စိတ်တကြတာကြောင့်ငိုကြွေးနိုင်တယ်ဒါဆိုရင်တော့ဆရာဝန်စီကအကြံဉာဏ်ကအသုံးသိမှာပါကိုယ်ဝင်ဆောင်ချိန်မှာငိုကြွေးတာဟာအရေးမဝတာကြောင့်လည်းဖြစ်နိုင်ပါတယ်ခန္ဓာကိုယ်အတွက်လိုအပ်တဲ့အိပ်စက်ခြင်းကိုမပေးနိုင်လို့စိတ်အပြောင်းလဲများတာတွေစိတ်ဖိစီးတာတွေဖြစ်နိုင်တယ်နောက်ထပ်ငိုရခြင်းအကြောင်းရင်းကတော့ပင်ပန်းလိုပဲဖြစ်ပါတယ်အဲ့တော့ကိုယ်ဝင်ဆောင်ချိန်မှာငိုကြွေးခြင်းကိုရပ်ဖို့ဘာတွေလုပ်ရမလဲတဲ့တခါတလေမှာတင်ဟာအငိုရပ်ဖို့စိတ်ကူးကိုမရှိတာပါဟော်မုန်းတွေများပြားရှုပ်ထွေးလာမှုကြောင့်ကိုယ်စိတ်ကိုမထိန်းနိုင်တွေဖြစ်လာရပါတယ်။ဒါပေမဲ့ခဏခဏငိုချင်နေတာကိုလျှော့ချနိုင်မဲ့နည်းလမ်းလေးတွေတော့ရှိပါတယ်။နံပါတ်၁ကအိပ်ရေဝဝအိပ်ပါနော်။အိပ်ဆက်ခြင်းကဟော်မုန်းတွေကိုအနည်းငယ်လောက်တော့ထိန်းညီးပေးဖို့ကူညီပါလိမ့်မယ်။နံပါတ်၂ကတက်တောင့်တတဖြစ်အောင်နေပါစေယောကိုယောတတ်တောင့်တတာရှိစေဖို့အချိန်ပေးပါနံပါတ်3မရှက်ပါနဲ့အကူညီလိုရင်တောင်းပါတခါတလေစိတ်တွေဝေဝါးမှွန်ထူနေတတ်ပါတယ်အကူညီလိုချင်တောင်းတာကအကောင်းဆုံးပါနံပါတ်4ဖြင်းညင်အေးဆေးစွာလှုပ်ကိုင်းပါအလောတကြီးအလုံးမလှုပ်ပါနဲ့အချိန်ယူပြီးအေးအေးဆေးဆေးလှုပ်ကိုင်းပါကိုယ်ဝင်ဆောင်ခြင်းတွေ့ကြုံရတဲ့စိတ်ခံစားမှုပြောင်းလဲမှုနဲ့ပတ်သက်ပြီးအခက်အခဲတွေတွေ့ပါကကျန်းမာရေးဆောင်ရှောက်သူများထံပြောပြတိုင်ပင်ဆွေးနွေးပါနော်သူတို့ကတင့်ကိုယ်ဝင်ဆောင်ကာလကိုပျော်ပျော်ရွှင်ရွှင်ဖြတ်သန်းနိုင်ဖို့အကူအညီပေးပါလိမ့်မယ်နောက်ထပ်ပြောပြပေးသွားမယ့်အကြောင်းအရာလေးကကိုယ်ဝင်ဆောင်ခြင်းမှာတွေးပေါင်းချခြင်းဆိုတဲ့အကြောင်းပဲဖြစ်ပါတယ်အမျိုးသမီးများကိုယ်ဝန်ဆောင်ချိန်မှာသွေးပေါင်ချခြင်းဟာရှားပါတဲ့ဖြစ်စဉ်တစ်ခုတော့မဟုတ်ပါဘူးသွေးပေါင်ချခြင်းမှာသွေးရတဲ့လက္ခဏာများဟာပုံမှန်အမျိုးသမီးများမှာဖြစ်တည်နေအတူတူတာဖြစ်ပြီးခေါင်းမူခြင်းခေါင်းကိုက်ခြင်းဖြစ်လေရှိပါတယ်
ထိုင်ရမှာယုတ်တရက်ထလိုက်ရင်ပိုဆိုးတတ်ပါရင်တို့တို့ယုတ်တရက်မူသွားခြင်းဟာကိုဝင်ဆောင်အမျိုးသမီးအတွက်အလွန်အန္တရာယ်ရှိပါတယ်အခုပြောပြပေးသွားမယ်အချက်အလက်တွေကသွေးပေါင်ကြခြင်းကိုဆေးမတောက်ပဲတဘာဝအတိုင်းတတ်တအောင်ပြုလုပ်နိုင်မယ်နည်းလမ်း၅မျိုးဖြစ်ပါတယ်အနေအထားပြောင်းရင်ဖြည်းဖြည်းပြောင်းပါသွေးပေါင်ကြခြင်းကြောင့်ခေါင်းမူခြင်းကိုတတ်တာစေရင်တင့်ရှိနေတော့အနေအထားပုံစံပြောင်းလဲတဲ့အခါဖြည်းဖြည်းလှုပ်ရှားတင်ပါတယ်မနဲ့အိယာမထလင်းအသက်ကိုဝဝရှူသွင်းပြီးမှအိယာထားပါတင်အိတ်နေတော့ပုံစံဟာသွေးပေါင်ကြခြင်းကိုကာကွယ်ရန်အရေးပါပါတယ်အိတ်တဲ့အခါခေါင်းကိုနည်းနည်းမြင့်ထားခြင်းဖြင့်မြေဆွဲအားကိုဆန့်ကျင်နိုင်ပါတယ်ကောင်းမွန်စွာအိပ်ပျော်နိုင်ရန်ခေါင်းပျက်ပျော်အောင်ပါမတ်တရက်တဲ့အချိန်မှာမူးသွားရင်ခြေထောက်ကိုခုံတစ်ခုပေါ်တင်ပြီးကိုယ်ကိုအရှိတူကိုင်ထားပါတုံးမဟုတ်ပေါင်ကိုကက်ကြီးကဲ့သို့လိမ်ပြီးညှစ်ထားပါထိုပုံစံသည်ခြေထောက်မှသွေးကိုနှလုံးသို့ပြန်စည်းစေရန်အထောက်ကိုပြုနိုင်ပါတယ်နောက်တစ်ချက်ကရေမြင့်မြတ်တောက်ပြီးကျဲမာရေးနဲ့ညီညွတ်တော်အစားအစာများကိုစားပါရေတောက်ချင်းသည်တင့်ကိုရေတက်ထိန်ပေးနိုင်ပြီးသွေးပေါင်ကြခြင်းကိုလည်းကာကွယ်စေနိုင်ပါတယ်။ရေသည်သွေးပမာဏကိုများစေပြီးခေါင်းမူခြင်းမှာကာကွယ်စေပါတယ်။ထို့ပြင်အရက်တောက်ချင်းအားသွေးပေါင်ကြစေပြီးကလေးအတွက်လည်းမကောင်းသဖြင့်ရှောင်ခြင်းမှာကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာများပါဝင်သောအာဟာရစားသောက်မှုပုံစံကိုပြုလုပ်သင့်ပါတယ်။အစာစားပြီးချိန်မှာသွေးပေါင်ကြခြင်းကိုကာကွယ်ရန်တနေ့လင်းအစာကိုနည်းနည်းဖြင့်အချိန်ရည်မြတ်များခွဲစားပါ။ဆရာဝန်မှာစားအနေငယ်ထည့်စားရန်ပြောတော်လဲ။တင်ကအငံမကြိုက်လင်းပဲပီဆက်မှရတော့တဘာဝအရာသားများကိုရောစပ်စားသုံးပေးပါ။ထို့ပြင်အစာနဲ့လက်ဖက်ရည်ကော်ဖီတို့ကိုသွေးစားလင်းသွေးပေါင်ကြခြင်းကိုတတ်တာစေပါရဲ့။တို့တော့ကဖိန်းပါတော့အရေးများကိုမတောက်ခင်တင်နဲ့တိတ်မတိတ်ဆရာဝန်နဲ့တိုင်မင်ပါနော်မမီတို့ရင်ကိုဝင်ဆောင်ချိန်မှာခန္ဓာကိုပြောင်းလဲတကယ်တူသွေးပေါင်ချိန်လည်းပြောင်းလဲနိုင်ပါတယ်ကိုယ်ကာယလှုပ်ရှားမှုရှိခြင်းဖြင့်ဆေးမတောက်ပင်သွေးပေါင်ချိန်ကိုထိန်းညှိနိုင်ပါတယ်နော်နေ့စဉ်စားတောက်မှုပုံစံကိုလည်းတေချာစွာထိန်းညှိခြင်းဖြင့်ကလေးကိုကျမ်းမာစွာကြီးထွားလာစေနိုင်ပါတယ်လို့ပြောကြရင်လည်းဒီနေ့အတွက်ဒီမှာပဲနေကုန်ချုပ်လိုက်ပါစီရှင်ကိုနေ့စဉ်တင်ဆက်ပေးနေတော့ကြောင့်နောက်ထပ်ဗီဒီယိုအသစ်များသင်ရင်သိရှိနိုင်စေဖို့အတွက် Subscribe လေးလုပ်ပြီးဘေးအခောင်းလောင်းလေးကို On ထားပေးဖို့တောင်းဆိုပါရစေရှင်